อารมณ์ไม่เหมือนกันป่ะฉันว่าไปสู้ดูนี้เป็นยังชาแนลเลยนี่อารมณ์กูเปลี่ยนเลยโจทย์ไล่ไปเลยทีนี้ฉันว่าเปลี่ยนเลยไม่เอาไว้ไปตัวแม่เจ้าใหญ่เลยแล้วฉันว่าที่กูเชื่อดูเนี่ยบ่เนาะไปป่ะกูเนี่ยเอาดูดมอยู่เดี๋ยวนี้บ่เนาะอันนี้เลยอ่ะฉันว่ากูขนาดขนาดเลยลาลาเมย์นี่จ้าบ่เนาะอะไรจำไม่รู้ฉันว่าทีนี้มาแล้วกูเชื่อดูเนี่ยบ่เนาะฉันว่าเนี่ยเอาดูบ่เนาะกูอากูพูดในแบบที่กูเรียนเนี่ยฉันว่าทีนี้เอาดูพี่บอกว่าซอยจอยไปป่ะกูเนี่ยเอาดูจะเข้าแท้ดมอยู่เดี๋ยวนี้บ่เนาะอันนี้เลยไม่เอาไว้ไปตัวมาเพื่อไปเลยอันนี้เลยแล้วฉันว่าที่อย่างน้องว่าเราไม่ดีบ่เนาะคุณเราไปมาเราจะเอาดีพงเช่นแกแต่คู่ฮันเซนลงบ่เนาะก้าวนักคู่พงยังจะเอาดงลงไม่ยาวบ่เนาะไม่ยาวแต่ช้านี่เดียวเสียงชิมาบ่เนาะจะเอาชามาดูอะไรเพียงเพียงนั่นเนี่ยดามเอจะเอามาบาสิบุลูอะไรสูรุษินเลดดอร์ตลงเราสิบุลูอะไรบ่เนาะเลดดอร์เราคงได้รู้สิรุษินเนาะจะเอากูจะดูเนี่ยนี่ยาวตะก้าวดงบิลูยามาเพียบไปเลดดอร์ไม่ใช่เนาะจะเอายามันดีอะเช่นมันเป็นไงบ่เนาะดามเอแต่ช้านี่เดียวจะเอาชามาดูอะไรเพียงเพียงนั่นบ่เนาะเสียงและเสียงนั่นเนี่ยบ่เนาะแต่ช้านี่จะเอาชาจีเราก็เราจะเอาชามาดูดีบ่เนาะดามเอจะเอาเบียวตัวเลดดอร์ลีตลงเราสิมาสูรุษินเนาะกูจะดูไปบ้านมาปุ๊บเนี่ยเบี้ยวนี่แหละบ้านเบี้ยวนี่แหละบ้านญาติโกลุงโอ้จโนกูสิมาก็เมียมาဖြစ်ပါတယ်เนี่ยเอาตะกอกอดมอยู่เดี๋ยวนี้ปะเนาะ Facebook ดิบายลูปะเนาะไอ้โหลนี้ปะเนาะเล็ดดอลนี้ชี้โหลโหลได้เออจโนเล็ดดอลนี้เนี่ยจโนดิพุ้งนี้เนี่ยฉိတ်เสร็จปามาปะเนาะกูฉิดูพุ้งโอ้จโนกูอ่ะขณะอยู่ท่าปะเนาะอยู่ท่าไปกันมากูมาแล้วเล็ดดอลตะลงท่าท่าปะเนาะเออจโนบลูฉိတ်เสร็จแล้วแล้วဆိုလို့ရှင်จโนปะปะเนาะจโนဒီมาดาจโนบายบายโอ้จโนยังဒီมาปะปะเนาะဒီมาจโนบายบายရှိရဲ့ဒီမှာတော့ကျွန်တော်ဘိုင်ဘာအကောက်ဖွင့်တာပေါ့နော်ဖွင့်ထားတဲ့ဒီနံပါတ်နဲ့ပေါ့နော်အဲ့ဒါကိုကျွန်တော်ဒီလက်တော့နဲ့ချိတ်ပြမယ်ပေါ့နော်အဲ့တော့ကျွန်တော်လက်တော့ကိုတစ်ချက်သွားလိုက်မယ်အဲ့တော့ကျွန်တော်လက်တော့ထဲမှာလည်းဘိုင်ဘာ software လေးကိုကျွန်တော် install တင်ထားပေါ့နော်ဒီမှာကျွန်တော်ဒီမှာ install တင်ထားပေါ့နော်ဘိုင်ဘာလေးအဲ့ဒါလေးကိုကျွန်တော်တစ်ချက်ဖွင့်လိုက်မယ်ဖွင့်လိုက်ပြီလို့ရှိရင်ခဏလေးဆောင်ပေါ့နော်ကျွန်တော်လက်တော့မှာကျွန်တော်ပေါ်လာလိမ့်မယ်ပေါ့နော်ဒီနားလေးမှာဟိုကျူဝါကုတ်ဖတ်ဖို့ပေါ်လာလိမ့်မယ်ပေါ့နော်အဲပေါ်လာပြီအဲ့တော့ကျွန်တော်လက်တော့မှာလည်းကျွန်တော်ဒီမှာပေါ်လာပြီဆိုတော့ကျွန်တော်ဒီကျွန်တော်ရဒီဖုန်းကဗိုက်ဘာတွေကိုတစ်ချက်ပြောင်းမယ်ပေါ့နော်ဝင်းကမှာကျွန်တော်ဘာလို့ရမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာကျူဝါကုတ်ဖတ်တရားလေးရှိတယ်ပေါ့နော်ဖုန်းမှာကျူဝါကုတ်ဖတ်တရားလေးရှိတယ်အဲ့ဒါလေးကိုကျွန်တော်ချက်နေလိုက်မယ်နေ့ပြကမှာကျွန်တော်လက်တော့ဟာပေါ့နော်လက်တော့ဟာကျွန်တော်ဒီ QR code ကိုကျွန်တော်ဖတ်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဖုန်းနဲ့ဖတ်လိုက်မှာပေါ့နော်အဲ့မျိုးကျွန်တော်ဖတ်လိုက်ပြီဖတ်လိုက်ပြီဆိုအဲ့လိုလေးပေါ်လာပြီဒါဆိုလို့ရှင်တော့ကျွန်တော်ဒီဖုန်းနဲ့အဲဟိုကျွန်တော်ဒီလက်တော့ချိတ်ဆက်ပြီးသွားပြီပေါ့နော်ချိတ်ဆက်ပြီးသွားပြီဒီမှာ Viber ဒါစတင်အသုံးပြုလို့ရပြီပေါ့နော်အသုံးပြုလို့ရပြီကိုကိုဘယ်လိုပြောမလဲကျွန်တော်တို့ဒီကိုချစ်သူတွေဘာပြောနေလဲဘာညာပေါ့နော်အကုန်လုံးကျွန်တော်တွေ့မှာဖြစ်ပါတယ်ဒီမှာ gas ဆိုလေးနှိပ်ပြလိုက်ပါเนาะဖုန်းရောလက်တော်အတူတူနှိပ်ပြလိုက်ပါနှိပ်ပြလိုက်ပြီဆိုရင်တော့ကျွန်တော်ဒီမှာအကုန်လုံးပေါ်လာပြီပေါ့เนาะပြောထားတဲ့ဟာတွေပါပေါ့เนาะအဲဒါကတော့ group တစ်ခုပေါ့เนาะတခြားကျွန်တော်နောက်ထပ်ပြောမယ့်ဟာတွေပါတွေရှိမယ်ဆိုလို့ရှင်ကျွန်တော်ရမှာဖြစ်ပါတယ်ကျွန်တော်အဲ့တော့ဖုန်းကနေကျွန်တော်တယောက်လောက်ကိုပြောကြည့်လိုက်မယ်ပေါ့เนาะไฮโลปูไล่มั้ยเอ๊ะဒီမှာလက်တော့မှာလဲလာပေါ်မှာပေါ့เนาะကျွန်တော်ပို့လိုက်တဲ့ဟာဒီမှာ high ဆိုရလေးပေါ့เนาะဒါလက်တော့မှာလဲပေါ်မှာဖုန်းမှာလဲဒါပေါ်မှာဖြစ်ပါတယ်ဖုန်းထဲမှာဒီမှာပြောထားတာအကုန်လုံးပေါ့เนาะကျွန်တော်ဒီမှာရှိပြဖြစ်ပါတယ်ဒါမဲ့ကျွန်တော်တချို့ဟာလေးကိုကျွန်တော်ဟွာလောက်ထားမှာပေါ့เนาะဟို highlight လောက်ထားပြီးมาဖြစ်ပါတယ်ကျွန်တော်ဟွာဖြစ်လို့ပေါ့เนาะမမြင်အောင်လို့ကျွန်တော် highlight လေးလောက်ထားပြီးมาပေါ့เนาะဒီမှာနာမည်လေးအကုန်လုံးပေါ်တယ်ပေါ့เนาะဒါကျွန်တော်ကွန်ပျူတာမှာပေါ်တယ်ကျွန်တော်ဒီမှာလက်တော့မှာပြောတဲ့ဟာတွေအကုန်လုံးကွန်ပျူတာမှာပေါ်တယ်ပေါ့เนาะဒီလောက်ဆိုတော့ကျွန်တော်မိတ်ဆွေတွေဒါလောက်တက်မယ်ထင်ပါတယ်ဒါကျွန်တော်ကွန်ပျူတာနဲ့ပေါ့နော်ကွန်ပျူတာနဲ့ကျွန်တော်ဒီဟိုဖုန်းနဲ့ဒါချိတ်ဆက်ထားလို့ရှိရင်ကိုချစ်သူဖုန်းနဲ့ချိတ်ဆက်ထားလို့ရှိရင်ကျွန်တော်အကုန်လုံးမြင်ရမှာဖြစ်ပါတယ်သူပြောစင်များရေနောက်ထပ်ပြောတဲ့ဟာတွေရောအရင်ပြောတဲ့ဟာတွေပါကျွန်တော်မြင်ရတယ်ပေါ့နော်နောက်ထပ်လည်းဘယ်သူတွေကဘာတွေပို့နေလဲဘယ်သူတွေပြောနေသများတွေကိုအကုန်လုံးကျွန်တော်လက်တော့ကနေဒါပြောကြည့်လို့ရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်မိတ်ဆွေတွေပြုလုပ်တက်မယ်လို့ထင်ပါတယ်